Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ခုအတူတူသွားပြီးမှ reaction လောက်မဲ့ဗီဒီယိုလေးကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะကိုစီရဲ့ဗီဒီယိုထဲမှာတော့သတင်းတွေအများကြီးကိုတခါတည်းပေါင်းပြီးမှသူပြောထားဖြစ်ပါတယ်เนาะတော်တော်လေးကောက်ပါတယ်မထွေတာကြာဖြစ်တဲ့ကိုစီရဲ့ဗီဒီယိုကျွန်တော်သွားပြီးမှ reaction လောက်ကြည့်လိုက်အောင်เนาะဒီတွင်အချင်းကြနေသူဤမိသားစုဝင်မဟုတ်ပါကပါဆယ်မပို့ရဟုအကျန်းဖက်စစ်ကောင်စီမှအမိတ်ထုတ်ပြန်လိုက်ပါပြီเนาะအဲ့လောက်ထိကြောက်တာပါမိသားစုဝင်ဖြစ်မှတာပါဆယ်ပို့ရမယ်မတော်လို့သူတို့ကိုလက်ဆောင်တွေပါတယ်เนาะပေးလို့ရှိရင်လည်းနန္ဒတီးတွေလက်ဆောင်ပေးလို့ရှိရင်လည်းအဲ့ဒီမိသားစုဝင်တွေကိုတွားပြီးတော့ဖမ်းလို့ရအောင်လို့တခါတည်းအကွက်ကြက်ကြစီမံထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့မြို့ပြပျောက်ကြားအဖွဲ့ဒီကွက်ကိုယ်ကကြီးလှုပ်ချတော့ပါဗျာเนาะချင်းပြည်နယ်တတိယမဖြစ်ပါတယ်ချင်းပြည်နယ်တွန်းဆန်မြို့စစ်ခုံရုံးမှထောင်တန်းတသက်တကျွန်းချမှတ်ခံခဲ့ရတော့ CDN ចောင်းសៀរမအပါအဝင်နိုင်ငံရေးအကျဉ်းသား2ဦးကိုချင်းပူပုံတပ်ဖွဲ့မှကယ်ထုတ်နိုင်ခဲ့ကြောင်းချင်းပြည်သူအုပ်ချုပ်ရေးအဖွဲ့ထံမှတည်ရတယ်အရန်လဲဝမ်းတာကိုကောင်းပါเนาะကျွန်တော်တို့အာနာတိမ့်ပြီးတဲ့နောက်မှာ CDN လုတ်တဲ့အကျမ်းမဖက်ပဲနဲ့အာနာဖီဆိုင်ရေးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ CDN ရဲ့အခမ်းကဏ္ဍကလည်းအရန်ရေးကြီးပါတယ်ဒါစစ်ကောင်စီအဆိုင်ကိုထိခဲ့တာပေါ့အဲ့တော့စစ်ကောင်စီရတဲ့အဲ့လို CDN လုတ်ခဲ့တဲ့ဝန်ထမ်းတွေကိုသူတို့ကကောင်းကောင်းဖိနှိပ်လိုက်ပြီးတော့နှိပ်ကွပ်နေတာပေါ့အဲ့ဒီထဲမှာအခုချင်းပြည်နယ်မှာတသက်တကျွန်းကြက်ခံထားရတဲ့ CDN ဝန်ထမ်းတွေကိုချင်းကာကွယ်ရေးတပ်ဖွဲ့ကကယ်ထုတ်နိုင်ခဲ့တယ်အင်မတန်ဂုဏ်ယူစရာကောင်းတဲ့တည်င်းလေးဖြစ်ပါတယ်เนาะအမေရိကန်ပြည်ထောင်စုကအင်ရှင်အဖြစ်လက်ခံကျင်းပသည့်36ကြိမ်မြောက်အမေရိကန်အာဆီယံအစည်းအဝေးပွဲတွင်စစ်ကောင်စီကိုယ်စားလှယ်ကိုညှင်းပယ်ပြီး UNG ကိုယ်စားလှယ်ကိုလက်ခံရန် Different Myanmar Democracy အဖွဲ့ကအရေးတကြီးတောင်းဆိုကြောင်းအဆိုပါအဖွဲ့ထံမှတည်ရပါတယ်။ဒါကတော့ရှင်းပါတယ်ကျွန်တော်တို့အာဏာသိမ်းအကြမ်းဖက်နေတဲ့ဒီစစ်ကောင်စီရဲ့အစိုးရအဖွဲ့ကိုဘယ်နိုင်ငံကမှเนาะတရားဝင်လူလိုတူလိုဖိတ်ခေါ်မတင်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါဟာပြည်သူကိုတတ်နေတဲ့လူတက်တမားတွေပဲဖြစ်တယ်။နိုင်ငံပိုင်းအစိုးရအဖွဲ့မဟုတ်ပါဘူးဒါကြောင့်မို့လို့နိုင်ငံတကာအစိုးရတွေအနေနဲ့လည်းဒါကိုတတိပြုတင်ပါတယ်ဒီအတွက်လည်းကျွန်တော်တို့အင်အားစုအတီးတီးကနေပြင်းပြင်းထန်ထန်စူးစမ်းနေကြတာဖြစ်ပါတယ်အခုလို့တောင်းဆိုတဲ့အဖွဲ့ကိုလည်းကျေးဇူးတင်ပါတယ်ဗျာနော်တွန်းဆန်မြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီရဲ့ခလာရ196တပ်အတွင်းမှငွေကျပ်3,000ကျော်ကို CNF CNA တပ်ဖွဲ့မှ30ကျောင်းရမိကြောင်းချင်းတင်းအရင်မြစ်ထံကနေတရှိရပါတယ်နော်စစ်ကောင်စီတက်တဲ့ဘလောက်ငွေတွေပေါ်နေလဲဆိုတာစဉ်းစားကြည့်ပါဗျာကျွန်တော်တို့ဂျပန်ခေတ်ကလိုပေါ့ဂျပန်ခေတ်ကဂျပန်စစ်ဘိုလ်ချုပ်တယောက်မှာပတ်စံရိုက်ဆက်တလုံးပါခဲ့တယ်တဲ့ကျွန်တော်တို့အဖွားကြီးပြောတာပေါ့เนาะဘာဝဲဝဲသူ့ချီကရိုက်ဆက်နဲ့ရိုက်ထုတ်ပြီးတော့ဝယ်သွားတယ်ဂျပန်နေပြန်သွားတဲ့အချိန်မှာကျွန်တော်တို့အိမ်ဒီမှာတစ်တာနဲ့အပြစ်ဂျပန်စက်ကူတွေဘာမှတုံးစားလို့မရပဲကြံခဲ့တယ်လို့ကျွန်တော်တို့နိုင်ငံမှာလည်းအဲ့ဒီအတိုင်းဖြစ်နေတာပါเนาะစက်ကူငွေစက်ကူတွေကိုမတရားရိုက်ထုတ်เนาะဒေါ်လာတွေကတက်အဲ့တော့သူတို့တွေကတော့နိုင်ငံခြားငွေတွေနဲ့လက်ပတ်ပြီးတော့ပြည်သူတွေကတော့ဒီတရားတန်ဖိုးမဲ့တဲ့ငွေစက်ကူတွေအောက်မှာဘဝတွေနှိမ့်မွနေရတာတကယ်ကိုလွတ်မြောက်တင်ပါပြီဗျာနော်ကဲရခိုင်ပြည်နယ်တရင်ကောင်းလေးလည်းထည့်ပြောပါဦးမယ်မောင်းတော်လင်းမိုင်နခခနှစ်ဌာနချုပ်ဟာအေမအပြီးတက်တိမ့်ပိုက်ရရှိပါသည်နော်နဲတယ်စိတ်မကောင်းတိုင်းမဲ့နဲတယ်နော်30ကျော်မှာဟုတ်တယ်မတုံးဦးပဲထည်တယ်ဆိုတော့နည်းနည်းနဲတယ်လို့ပြောမှာတွက်ချီတိတ်မကိုက်ဘူးမင်္ဂလာတုံပလဲတုံရက်ွက်ချီအင်ဂျင်200ကျော်ကိုစစ်တပ်ရဲ့စီဗင်ကဖျက်ဆီးလိုက်ပြီးအင်ဂျင်800ကျော်အိုးမဲ့အိမ်မဲ့ဖြစ်ရတယ်ပုံတွေကိုကြည့်ပါခင်ဗျာနော်စိတ်နဲ့အခမ်းမတင်အခမ်းမတင်သူတို့ကျူးကျော်ဆိုပြီးတော့ဖျက်ချင်တိုင်းဖျက်လှုပ်ချင်တဲ့လှုပ်ခဲ့တာအခုခင်မှာမဟုတ်ပါဘူးစစ်အာဏာရှင်တွေအုပ်ချုပ်တဲ့ခေတ်အဆက်ဆက်ပါပဲသူတို့လှုပ်ချင်တဲ့အရာတွေကိုနော်ဗဇက်ကနေပြောလိုက်တာနဲ့အောက်လက်ငယ်သားတွေကလိုက်ပြီးတော့လှုပ်ပြည်သူတွေဘဝတွေပြတ်ခတ်ပေါင်းများပါပြီဒါကြောင့်မို့လို့ကျွန်တော်တို့ဒီလုံမြောက်ချင်းတံမီပြောတာဒါကိုပြောတာပါเนาะရေစကြို0ကျေးရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်တိုက်ခိုက်လာတော့အကျမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှထိခိုက်တိုက်ဆုံးမှုများပြီးတနက်9လက်နှစ်ခဲရန်များတင်းဆဲရမိတယ်ရုပ်ပုံတွေကိုကြည့်သွားပါเนาะဟိုဘောမတွေကတည်င်းလိန်နေဖြစ်မှာစိုးလို့ရာကြီးတဲ့စစ်ခွေးတွေရရှိတဲ့လက်နှက်စစ်ခွေးတွေရှိရနေတိုက်ခိုက်တိမ့်ပိုက်ရရှိတဲ့လက်နှက်တွေကတော့ပုံနာကြည့်သွားပါเนาะကျွန်တော်တို့ရန်တုလက်နှက်ကိုလက်နှက်ဆိုတာဒါကိုပြောတာပေါ့เนาะကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ကြိုက်တုံမြို့စစ်ကောင်စီ၏ဖူးချင်းမှုစခန်းမှထိုင်းဘက်သို့ထွက်ပြေးလာသောစစ်သား32ဦးကိုလူတက်မှုများဖြင့်တရားစွဲဆိုရန်မြန်မာအရက်ဘွဲ့အဖွဲ့စည်းများကတောင်းဆိုလိုက်ကြောင်းထိုင်းသတင်းတွေမှဖော်ပြထားကြည့်ကြောင်းတည်ရပါတယ်။ဒါကတော့အလုံးတည်တဲ့အတိုင်းပဲနော်။အပေါ်ကအမိတ်ပေးလို့ဆိုရင်ကိုယ်မိတော်ကိုမရတော်မဲ့ကောင်တွေကတကယ်တကယ်ဝင်တိုက်လို့မနိုင်တော့ဘူးဆိုရင်ဘင်္ဂလားဒေ့ရှ်ထွက်ပြေးရတာနဲ့အိန္ဒိယထွက်ပြေးရတာနဲ့နီးစပ်ရနိုင်ငံတွေနော်ဖနောက်နဲ့တင်မှတရားတဲ့ကြောင်းပြည်သက်တဲ့စစ်ကောင်စီရဲ့စစ်သားတွေကို
ကျွန်တော်တို့အရက်ဖက်အဖွဲ့အစည်းတွေကလူတက်မှုနဲ့တရားစွဲနိုင်ဖို့အတွက်ကိုတို့တောင်းဆိုနေတာဖြစ်ပါတယ်စီရေးလှုပ်ရှားမှုတွေအချိန်မြင့်တင်နိုင်ဖို့အတွက်သတင်းနိုင်တိုင်းထဲမှာရှိတဲ့တော်လိုင်းရေးတက်ဖွဲ့ပေါင်းအဖွဲ့80ပူးပေါင်းပြီးစီရေးလှုပ်ရှားမှုတွေလှုပ်ရှားဆောင်ရွက်ပြီးစီရေးအချိန်မြင့်တင်သွားမယ်လို့အဆိုပါအဖွဲ့တွေထံကတီးရပါတယ်ကသတင်းနိုင်တိုင်းမှာအဖွဲ့80တောင်ပူးပေါင်းပြီးတော့ကျွန်တော်တို့စီရေးအချိန်မြင့်တင်ဖို့ကြိုးစားနေတာဖြစ်ပါတယ်တောင်ပိုင်းတိုင်းကထွက်ပေါက်တွေရတင်ပါပြီကျွန်တော်တို့တောင်ပိုင်းတိုင်းကဒီထက်အရင်လိုအပ်နေတာပါဒါပေမဲ့ကျွန်တော်အခုလိုမျိုးအင်အားတွေစုစည်းပြီးတော့လှုပ်ဆောင်လာတာတွေ့တော့ဝမ်းသာပါတယ်ကျွန်တော်တောင်ပိုင်းတိုင်းအတွက်အများကြီးပြည်သူတွေကမျှော်လင့်ထားပါတယ်နော်မန္တလေးတိုင်းမြင်းချံမြို့နယ်ကန်ထောကျေးရွာဘုံကြီးကျောင်းတွင်ဝင်ရောက်တက်ဆွဲထားသည့်အကြမ်းဖက်စစ်သားများကိုဒရုန်းဖြင့်ဘုံဒီချတိုက်ခိုက်ခဲ့ရာစစ်သား6ဦးအပြင်းထန်ဒဏ်ရာရအဆိုပါတိုက်ခိုက်မှုကိုငကနီပြောက်ကြားတပ်ဖွဲ့မှပြုလုပ်ခဲ့ကြောင်းသိရတယ်တန်းတန်းမမချမ်းချမ်းတတာနဲ့ငကနီတက်ဖွဲ့တွေဘေးရန်ကင်းပါစေလို့ကွီးစီကွီးတော်အစီအစဉ်ကနေထက်လောင်းပြီးတော့စွမကောင်တောင်းပေးလိုက်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပြည်သူဘက်နဲ့တရားရဲရက်တည်ပြီးတော့ပြည်သူ့ရဲ့ရန်သူတွေကိုအခုလိုနှိမ်နှင်းပေးတဲ့အတွက်ပြည်သူတူရဲကောင်တွေဘေးကင်းကြပါလိမ့်မယ်နော်။ပဲခူးတိုင်းတင်းလေးပဲဖြစ်ပါတယ်နော်။ပဲခူးတိုင်းတောင်ကူမြို့နယ်မြပင်ကူကျေးရွာအနီး3နာရီအကြာတိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား15ဦးတေဆုံးကြောင်းတောင်ကူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်35တုံညာတစ်ထံမှတီးရပါတယ်နော်ကျွန်တော်ပဲခူးလို့စကိုင်းလို့ဆိုတာပြင်းပြင်းထန်ထန်ခုခံတွန်းလှန်စစ်ကိုဆောင်ရွက်နေတဲ့ဒေတာတွေပဲဖြစ်ပါတယ်အခုလိုမျိုးနော်အမိတ်ပေးလိုက်တက်လာတဲ့စစ်ခွေးတွေ30နဲ့15ဦးတည်ဆုံးခဲ့တာတောင်ငူခရင်ပြည်သူ့ကာကွယ်ရေးတပ်မတော်35တုံညာတစ်ကိုကျေးဇူးတင်ပါတယ်ဗျာနော်ဒီထက်မကအောင်ပွဲတွေဆက်လက်ရရှိပါစေကဲအခုနောက်ထပ်ထပ်တိုးတင်းလေးတစ်ပုဒ်ကတော့ကြည့်ပါသေးတယ်အဲ့လားကတော့ချင်းပြည်နယ်တွန်းဆန်မြို့မြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်40ကျော်ကိုအရှင်ဖမ်းဆီးရမိပြီးလက်နက်100ကျော်ရရှိကတေဆုံးသူစစ်သား20ဝန်းကျင်ရှိကြောင်းတီးရပါတယ်တင်းဆဲရမိတဲ့လက်နက်များပုံကတော့ကြည့်ပါနော်ထင်းပုံကတော့နော်အရှုံးပေးရပါတယ်ကျွန်တော်တို့ရွာတွေမှာထင်းခုထားတဲ့ထင်းပုံကြီးနဲ့အောင်းပေးရပါတယ်ရခိုင်ပြည်နယ်မှာဆိုလည်းဒီလိုပါပဲကျွန်တော်တို့တိုက်ပွဲတွေဆက်တိုက်ဖြစ်ပြီးတော့ရခိုင်တက်တော်အေးအောင်ပွဲတွေဆက်တိုက်ရရှိနေတဲ့အားလုံးအတီပဲဖြစ်ပါတယ်ရခိုင်ပြည်မကြခင်လွတ်မြောက်နေပြီဖြစ်ပါတော့မယ်အဲ့တော့ကျွန်တော်တို့အညာဆိုတဲ့အညာကတိုင်းတပ်ဖွဲ့တွေကလှုပ်ဖို့ရှိတာလှုပ်နေတယ်တိုင်းသားလက်နက်ကင်တွေကလည်းလှုပ်ဖို့ရှိတာလှုပ်နေတယ်အခုလိုမျိုးပြည်သူတွေအများစုဝေဖန်ခံနေရတဲ့တောင်ပိုင်းတိုင်းတောင်မှအင်အားတွေအားလုံးစုဖွဲ့ပြီးတော့အခုလိုကြိုးစားလာတာမြင်ရတော့ကျွန်တော်တို့ပြည်သူတွေအတွက်ဝမ်းသာစရာတည်ငြိမ်ဖြစ်ပါတယ်နော်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့တော်လှန်ရေးကျင်းနေမဟုတ်ချအောင်မြင်ပါပါ။နော်ခေအဆက်ဆက်တမိုင်းကိုကြီးလိုက်မယ်ဆိုလို့ရှိရင်လေ62အာနာတိန်တဲ့အချိန်82အာနာတိန်တဲ့အချိန်2000ရှိုးွားရောင်တော်လှန်အရေးခင်းစသဖြင့်ကျွန်တော်တို့အရေးခင်းတွေကိုကြီးလိုက်မယ်ဆိုရင်လက်ရှိကျွန်တော်တို့2021ຫນွေဦးတော်လှန်ရေးကိုໝီခဲ့တဲ့အရေးခင်းတစ်ခုမှမရှိခဲ့ပါဘူး။နော်ໝီဖို့မပြောပါနဲ့။တီတူရဲ့ဝင်းရံမှုကနော်အများဆုံးဝင်းရံခဲ့တာ88ပေါ့။88မှာတော့မှတလားလောက်ပဲပြစ်ခတ်မှုဖြစ်ပြီးတော့နောက်ပိုင်းမှာအခြားဒေသတွေဆိုပုံမှန်နော်ဒီသူတို့စစ်အာဏာရှင်ရဲ့ရန်ရဲလက်ပတ်သွားတာပေါ့ဒါပေမဲ့အခုဆိုရင်ကျွန်တော်တို့က2021ထဲကအာဏာတင်းခဲ့တာဘယ်နှစ်နှစ်ပြည့်ပြီလဲဟုတ်တယ်မလား3နှစ်ကျော်4နှစ်ထဲရောက်နေပြီကျွန်တော်တို့အခုအချိန်ထိတော်နိုင်ရင်လုံးဝအချိန်မပြတ်သေးဘူးပြည်ပမှာရောက်ရှိနေတဲ့ပြည်သူတွေရဲ့ထောက်ဖို့ကဏ္ဍကလည်းလုံးဝအင်အားမလျော့သေးဘူးအဲ့တော့စစ်ကောင်စီကလည်းတဖြည်းဖြည်းနဲ့မြို့တွေနယ်တွေကိုဆွန့်လွတ်လာတာအလုံးအတိပဲဖြစ်တယ်အဲ့တော့ဒီတော်နိုင်ရင်မှမနိုင်ရင်ဘယ်တော်နိုင်ရင်မှနိုင်စရာအကြောင်းမရှိတော့ဘူးနောက်ခုရှိတာကကျွန်တော်တို့ပြည်တွင်းပြည်ပအင်အားစုတွေအနေနဲ့ရတဲ့စစ်ကောင်စီကိုနီးမျိုးစုံနဲ့နိုင်ငံတကာဖိအားတွေအရက်ဖက်ဖွဲ့စည်းတွေဖိအားတွေကပေးနေတယ်အဲ့တော့ကျွန်တော်တို့တော်နိုင်ရင်မနိုင်စရာအကြောင်းမရှိဘူးဒါပေမဲ့လို့ကျွန်တော်တို့နော်ပန်းတိုင်မရောက်ခင်တက်ထောင်လို့တော့မရသေးဘူးကျွန်တော်တို့အောင်မြင်မှုအတွက်စီးလုံးညီညွတ်မှုတော့လိုနေသေးတယ်အဲ့လိုစီးလုံးညီညွတ်ဖို့မရှိလို့ရှင်တော့စစ်ကောင်စီကတော့နိုင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံကြီးကနော်စီးရီးယားပုံစံမျိုးလက်နက်တွေတူတလူငါတမင်းနဲ့လက်နက်ကင်ပြီးတော့တောင်းချမ်းနေကြတဲ့တိုင်းပြည်ပြည်ကြီးဖြစ်သွားနိုင်တယ်ဒါတို့အားလုံးလက်နက်ကင်နေကြတဲ့ညီကောင်မောင်နှမတွေအားလုံးတတိထားဆင်ခြင်မိကြဖို့လိုအပ်ပါတယ်ကျွန်တော်တို့ဘာပဲပြောပြောဘာပဲလှုပ်လှုပ်တော်လှန်ရေးကိုရှေ့ရှုပြီးတော့ပြောကြလှုပ်ကြနေကြမယ်ဆိုလို့ရှင်ကျွန်တော်တို့တော်လှန်ရေးမကြခင်မဟုတ်ကြချိန်နေအောင်မြင်ပါလိမ့်မယ်နော်ကွီးစီကွီးတော်အစီအစဉ်လေးကိုအားပေးဆောင်မြောင်းနေကြတဲ့မိဘပြည်သူတူတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်။နောက်ပိုင်းမှာကျွန်တော်တို့ကွီးစီကွီးတော့အစီအစဉ်လေးကိုဒီထက်ကြိုးစားပြီးတော့မပြတ်မကွက်တင်ဆက်သွားနိုင်အောင်ကြိုးစားတော့ရမယ်။နော်လိုအပ်ချက်အားနည်းချက်များရှိလို့ရှိရင်လည်းကျွန်တော်တို့ကိုမြေတားရှေ့ထားပြီးတော့ခွင့်လွှတ်ပေးပါလို့တောင်းပန်အပ်ပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါ